အားလုံးပဲမင်္ဂလာပါဗျာဆရာပိုင်း 2D 3D channel မှာပြန်လည်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ထုတ်ဆက်တိုင်းပဲဒီရက်မှာတော့ကျွန်တော် 3D အတွက်တရက်10လပိုင်း2023အတွက် 3D break ကိုကျွန်တော်တို့ချပြပေးသွားမှာဖြစ်ပါတယ် break လေးကအရန်လေးလှပါတယ်ရှာထားတဲ့ site လေးကလည်းအရန်လာတာဖြစ်တဲ့အတွက်မိတ်ဆွေတို့အတွက်အောင်မြင်ဖို့အတွက်အရန်အခွင့်အရေးများပါတယ်ဗျာဒါကြောင့်ကျွန်တော်ဒီဗီဒီယိုလေးကိုအစအဆုံးမကြော်ဘဲနဲ့ site လေးကိုတည်ချာကြည့်ရှုပေးသွားကြပါအောင်ပြီးရင်ဒီဗီဒီယိုလေးကြည့်ပြီးတော့မိတ်ဆွေတို့ channel ကို subscribe မနေရသေးလို့ရှိရင် subscribe တရားတစ်ချက်နဲ့ပြီးတော့ banner notification ခေါင်းလောက်လို့လည်းတရားတစ်ချက်ဒီခဲကြပါအောင်ဗျာကဲဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ break 18ချိန်မြောက်အတွက်တရက်စင်တာပိုင်း2023အတွက် 3D break line လေးကိုကျွန်တော်တစ်ချက်သွားပြီးကြည့်လိုက်ကြရအောင် okay ပါဆိုတော့ကျွန်တော်ဗီဒီယိုလေးကနေပြန်လည်ပြီးကြိုဆိုလိုက်ပါရနော်အဲ့ကျွန်တော်ဒီမှာခေါင်းစီရင်ထူရတယ် 3D တရက်ဆယ်လာပိုင်း2023 18ကြိမ်ဆိုပြီးထူရတယ်ဗီယိုလေးကတော့အနည်းငယ်ကျင်းနေလိမ့်မယ်ဒါကြောင့်မိတ်ဆွေတို့ကဗီယိုလေးကိုမကြော်ဘဲနဲ့တခြားလေးကြည့်ပြီးပါအောင်နော်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ site လေးကိုစပြီးတော့ကြည့်လိုက်ကြအောင်ဗျာကျွန်တော်ရင်းဆုံးဘယ်ရည်သွားမလဲဆိုလို့ရှိရင်ကျွန်တော်ထိတ်ကနေကျွန်တော်ပေါင်းမယ်ဗျာ936လေးကိုရင်းဆုံးပေါင်းမယ်ဗျာ936သုံးလုံးကျွန်တော်တို့ပေါင်းပြီးမယ်ဒါဆိုလို့ရှိရင်ကိုယ့်ရဲ့3ရဲ့ပေါင်တော့ကို9ရဲ့5ရဲ့ပေါင်တော့ကျွန်တော်ကိုယ့်ရဲ့6ရဲ့ပေါင်တော့ကျွန်တော်5လို့ရရှိပါတယ်ဗျ။အဲဒီက5လေးကိုကျွန်တော်နောက်မှရေးပြီးတော့ခဏအမှတ်ထားမယ်ပေါ့နော်။အဲ့တန်းလေးပဲကျွန်တော်တို့ကဟိုတဆင်ချင်းကျွန်တော်တို့သွားမှာဗျ။အဲ့တော့ဗီဒီယိုလေးကိုမကြော်ဘဲနဲ့ဆက်ကြည့်ပြီးရောသူ့ရဲ့တပင်းကြော်မှာတစ်ချက်ကြည့်ပါမယ်။သူ့ရဲ့တပင်းကြော်မှာကျွန်တော်တို့9 3 3ဆိုတဲ့3လုံးလေးရှိပါတယ်။အဲ့ဒီ3လုံးလေးကျွန်တော်တစ်ချက်ပေါင်းပါမယ်။ကဲ9 3 3ဆိုကျွန်တော်ပေါင်းပါမယ်9ရဲ့3ညရဲ့ပေါင်းတော့ကျွန်တော်9လို့ရရှိပါတယ်9ရဲ့ကျွန်တော်3လေးရဲ့ပေါင်းရင်ကျွန်တော်တို့2လို့ရရှိပါတယ်ဗျအဲဒီက2လို့လည်းမေးဆိုဒီမှာခဏမှတ်ထားပြပါမယ်အဲဒီလိုလေးပဲဗျာကျွန်တော်တို့တပင်းကြော်ချင်းပဲပေါင်းအောင်မှာဖြစ်တဲ့အတွက်9 3ညပြီးလို့ရှိရင်သူ့ရဲ့တပင်းကြော်မှာရှိတာက8 9เนาะ8 9ရှိတယ်အဲဒီတော့8ရဲ့ခွင်ပေါင်းတော့ကျွန်တော်9 9ရဲ့2ရဲ့ပေါင်းတော့9လေးရရှိပါတယ်ဗျအဲဒီက9လေးလည်းမေးဆိုခဏမှတ်ထားပြပါမယ်ကြပြူရဲ့အနေငယ်ငယ်နေပဲဗျမေးဆိုတော့ဗျမဘူးနဲ့ကျွန်တော်တို့ဟိုမြင်သာထင်သာရှိအောင်တော့ပြထားပြီเนาะဒါဆိုသူ့ရဲ့ဒီမေဂျာဆက်ပေါင်း9 3 3 9ဆိုတော့သုံးလုံးထပ်ပေါင်းမယ်9ရဲ့3ရဲ့ပေါင်းတော့8 8ရဲ့3ညရဲ့ထပ်ပေါင်းတော့ကျွန်တော်တို့8လို့ပဲရရှိပါတယ်အဲဒီက8လို့လည်းခဏမေးဆွေတို့တစ်ချက်မှတ်ထားပြီးပါမယ်ကဲအဲဒါဆိုလို့ရှိရင်ကျွန်တော်တို့ပေါင်းလာကြ4လုံးရှိတော့ပြီထပ်ပြီးတော့ထပ်ပေါင်းမယ်သူ့ရဲ့ဒီမေဂျာမှာကျွန်တော်ထပ်ပေါင်းမယ်ဆိုခွန်8နှစ်3လုံးရှိရပြအဲဒီကခွန်8နှစ်ဆိုသုံးလုံးထပ်ပေါင်းမယ်ခွန်ရဲ့8ရဲ့ပေါင်းတော့ကျွန်တော်တို့9လို့ရရှိပါတယ်9ရဲ့2ရဲ့ပေါင်းတော့ကျွန်တော်တို့9လို့ရရှိပါတယ်ဗျအဲဒီကခွန်လေးကိုလည်းဒီအောက်မှာခဏတစ်ချက်မှတ်ထားပြီးပါမယ်ကဲဒါဆိုလို့ရှိရင်ကျွန်တော်နောက်ဆုံးကြံတာက81နှစ်ကြံတယ်အဲဒီက81နှစ်လို့လည်းဆက်ပြီးပေါင်းသွားပြီမယ်81နှစ်ဆိုတော့ခဏတော့လုံးပေါင်းပါမယ်ရှေ့ရဲ့1ရဲ့ပေါင်းတော့ကျွန်တော်တို့9လို့ရရှိပါတယ်9ရဲ့2ရဲ့ပေါင်းတော့ကျွန်တော်တို့1လို့ရရှိပါတယ်ဒါတော့ကျွန်တော် technical error ကြောင့်ထွက်သွားတာပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ1လို့ရေးထားတယ်ဒါဆိုလို့ရှိရင်ကျွန်တော်ပထမတစ်ဆင့်ပေါင်းခြင်းတော့ပြီးသွားပြီစိုက်လေးအစတော့ပြီးသွားပြီဒါဆိုလို့ရှိရင်ကျွန်တော်ဆက်ပြီးတော့ဒီချက်လေးဆက်ကြည့်သွားကြအောင်သူ့ရဲ့အစလေးပိုင်းတော့ပြီးသွားပြီကျွန်တော်နောက်တစ်ဆင့်ကကျွန်တော်ဘယ်လိုသွားမလဲဆိုတာလေးကိုမေးဆွေးလို့ဗီဒီယိုလေးမှာဆက်ပြီးဒီချက်လေးကြည့်ရှုပြီးသွားကြပါအောင်ကဲကျွန်တော်တို့ဒီမှာကျွန်တော်တို့ဒီရနေကြတော့ကျွန်တော်ဘာရှိရဲ့တက်တလုံးလေးရှိမယ်အဲဒီကတက်လေးရဟောဒီမှာထိတ်စီလေး9ရယ်ပြီးလို့ရှိရင်ဒီမှာကျွန်တော်ဆိုတာပေါင်းခြင်းရရှိတာလေး2လေးရယ်3လုံးပေါင်းမယ်ဗျအဲဒီကပေါင်းခြင်းဖော်မူလာလေးနဲ့အတူကျွန်တော်တို့သွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်9 10နဲ့ဆိုတဲ့ခဏရင်3လုံးပေါ့ဗျကဲဒါဆိုလို့ရှိရင်အဲဒီက9 10နဲ့ဆိုတဲ့3လုံးပေါင်းမယ်9ရယ်တက်ပေါင်းတော့ကျွန်တော်3ညလေးရရှိပါတယ်3ညရယ်2ရယ်ပေါင်းတော့ကျွန်တော်တို့2လို့ရရှိပါတယ်ဗျနော်အဲ့ဒီက2လေးကိုခဏကျွန်တော်တို့ဒီနောက်မှာကျွန်တော်ရေးလိုက်မယ်2လို့မှတ်ထားမယ်အဲအဲ့ဒီက2လေးကိုကြာတော့ကျွန်တော်တို့ကတပင်း short တပင်းတိုးလုပ်ပေးရမယ်သူ့ကိုတပင်းတိုးတော့ကျွန်တော်တို့အဲ3ပေါ့နော်သူ့ရဲ့တပင်း short တော့ကျွန်တော်1အဲ့မှာကျွန်တော်သူ့ရဲ့တပင်း short 1သူ့ရဲ့တပင်းတိုးတော့ကျွန်တော်3ဒါဆိုရင်ကျွန်တော်ဒီမှာအပေါင်းချင်းနေနဲ့ကျွန်တော်တို့အပေါင်းနှုတ်ကျွန်တော်ရေးလိုက်မယ်သူ့ရဲ့တပင်း short တပင်းတိုးပေါ့နော်အဲ့ဒီက1နဲ့3ဆိုရရှိတဲ့ခဏလေးက break ဖြစ်ပါတယ်တဲ့ဗျအဲ့ဒီက break လေးကိုလည်းကျွန်တော်ဒီအဲ1နဲ့3နောက်မှာပဲကျွန်တော်ကတ်ရေးလိုက်တော့မယ်ဗျဒါလေး break ဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ break ကမှန်ကန်လားကျွန်တော်တို့နောက်ထွက်စင်မှာကျွန်တော်တို့တစ်ချက်ကြည့်ကြရအောင်နောက်ထွက်စင်မှာရှိတာကျွန်တော်2ခွန်2ဆိုတော့3လုံးရှိတယ်ဗျအဲ့ဒီက2ခွန်2ဆိုတော့3လုံးပေါင်းမယ်2ရယ်ခွန်ရယ်ပေါင်းတော့ကျွန်တော်တို့9 9ရယ်ကျွန်တော်2ရယ်ပေါင်းတော့ကျွန်တော်တို့1လို့ရရှိပါတယ်ဗျအဲ့ဒီက1လေးကိုလည်းကျွန်တော်ဒီမှာများလေးထိုးပြီးခဏရေးလိုက်မယ်အဲ့ဒီကထွက်စင်က1 break ထွက်ရှိပါတယ်တဲ့အဲ့ဒီကထွက်စင်1 break ဆိုတော့ဗျကျွန်တော်ဒီ1 break ကကျွန်တော်မှန်ကန်လားဆိုတာလေးကိုကျွန်တော်တို့ဒီမှာသူထွက်စင်လေးပါကျွန်တော်ဆောင်းတော့ကျွန်တော်ရှာထားတဲ့ကဏ္ဍလေးပရိယာမှာတစ်ချက်ကြည့်လိုက်ကြအောင်เนาะပေါင်းချင်းကကျွန်တော်1 break ရရှိထားတာဖြစ်တဲ့အတွက်ကျွန်တော်ဟောဒီမှာ1နဲ့3ဆို break ထဲမှာဟောဒီမှာကျွန်တော်1အနေနဲ့ကျွန်တော်1 break ဆိုပြီးထွက်ရှိခဲ့ပါတယ်ဒါဆိုလို့ရှိရင်1နဲ့3 break ထဲကကျွန်တော်1လေးရကျွန်တော်တို့အတွက်မှန်ကန်သွားပါတယ်ဗျကဲဒါဆိုလို့ရှိရင်ကျွန်တော်ဆက်ပြီးတော့နောက်ထပ်တပင်းလေးကိုဆက်ပြီးတော့တွားလိုက်ကြရအောင်ဟောဒီမှာရှိတဲ့ကျွန်တော်တို့ခွန်တလုံးလေးရဟောဒီမှာရှိတဲ့6ရ as sorry ကျွန်တော်ခွန်ချင်းလွဲမိသွားတယ် sorry ကျွန်တော်ဒီခွန်နဲ့6နဲ့ပေါ့နော်ကျွန်တော်ခွန်1ခွန်နဲ့8ခွန်နဲ့ဆိုကျွန်တော်ခွန်ချင်းတူသွားလို့ sorry ဗျာကျွန်တော်ဖုန်းလေးကင်ထားတယ်ကျွန်တော်ရှာထားရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာဖ
ပြန်ဖြတ်လိုက်မယ်ဗျာဒီမှာပေါင်းအောင်မှာကျွန်တော်ခွန်ရှင်းဒီဘယ်တော့ကထွက်စင်နေကျွန်တော်အပေါ်အတိုင်းမပေါင်းအောင်မှာဖြစ်တာပေါ့နော်ဒါကိုကျွန်တော်ကဒီမှာခွန်ရင်း2ဆိုပြီးအောက်ကဟောက်သွားပြီးမြန်မြန်ဝိုင်းပလက်လို့ပါနော်ဒါဆိုလို့ရှိရင်ခွန်ရှင်းကျွန်တော်တို့ခွန်ပေါင်းမယ်ဗျာအဲ့ဒီကစိုက်လေးနဲ့တူသွားမယ်ဗျာခွန်ရရှိရပေါင်းတော့ကျွန်တော်9လေးရရှိပါတယ်ကျွန်တော်9ရခွန်ရပေါင်းတော့ကျွန်တော်တို့2ဆိုပြီးတော့အစောလေးပဲကျွန်တော်တို့ပေါင်းချင်းလေးရကျွန်တော်2လေးရရှိပါတယ်တဲ့အဲ့ဒီက2လေးကိုလည်းကျွန်တော်ကဒီစောလေးလိုပဲကျွန်တော်ဒီနောက်မှာပဲကျွန်တော်ရေးလိုက်မယ်နော်နှစ်လို့ကျွန်တော်ရေးလိုက်ပါပဲဒါဆိုလို့ရှိရင်ဆောက်ရလို့ပဲကျွန်တော်သူ့ကိုတပင်တိုးမယ်သူ့ကိုတပင်တိုးတော့ကျွန်တော်တို့3သူ့ကိုတပင်လျှော့တာကျွန်တော်1အဲ့တော့ကျွန်တော်တို့1နှစ်3ဆိုတဲ့ break လေးကိုရရှိပါတယ်ဒါဆိုလို့ကျွန်တော်ထွန်းစတိုင်းမှာကျွန်တော်ဒီ break လေး1နှစ်3အမှန်ကန်လားဆိုတာကိုကျွန်တော်တို့ဆက်ပြီးတော့ထွက်စင်လေးမှာကျွန်တော်တစ်ချက်သွားပြီးကြည့်လိုက်ကြအောင်ထွက်စင်လေးမှာကျွန်တော်6 3ည5ဆိုပြီးထွက်ထားတယ်ဗျအဲ့တော့6ရဲ့3ညရဲ့ပေါင်းတော့ကျွန်တော်တို့6လေးရရှိပါတယ်6ရဲ့5ရဲ့ပေါင်းတော့ကျွန်တော်1ဆိုပြီးရရှိပါတယ်ဒါလေး1 break ဖြစ်တော့ကျွန်တော်1 break လို့ရေးထားလိုက်မယ်ဗျဒါဆိုတော့ကျွန်တော်6.5 break tip break လာကျွန်တော်မှန်ကန်တာတစ်ချက်ကြည့်ပါမယ်ဟောဒီမှာ1နဲ့3နဲ့ဆိုတဲ့တဲမှာကျွန်တော်1 4နဲ့ကျွန်တော် tip break ဆိုပြီးတော့မှန်ကန်ခဲ့ပါတယ်ဗျကဲဒါဆိုတော့ကျွန်တော်ဒီမူတိုင်းလေးပဲကျွန်တော်ဆက်ပြီးသွားလိုက်ကြအောင်ဟောဒီမှာရှိရ3ညတစ်လုံး5တစ်လုံးသူ့မှာကျွန်တော်ပေါင်းခြင်းလေးရှိရ8တစ်လုံးဆိုတဲ့ကနေလေး3လုံးကိုပေါင်းမယ်ဗျအဲ့တော့3ည3ည5 8ပေါ့ဗျ3ည5ရဲ့ပေါင်းတော့ကျွန်တော်5လေးရရှိပါတယ်5ရဲ့8ပေါင်းတော့ကျွန်တော်3လေးရရှိပါတယ်တဲ့အဲ့ဒီက3လေးတော့ကျွန်တော်ဒီတောင်းမှာပက်ကက်ရေးလိုက်မယ်3ကိုကျွန်တော်တပင်တူတော့ကျွန်တော်တို့အဲ3တပင်တော့ကျွန်တော်လေ3တပင်ရှော့တော့ကျွန်တော်2ဆိုပြီး234ဆိုပြီးတော့ကျွန်တော်တို့အဲသူ့ရဲ့234ဆိုပြီးကျွန်တော်ဒီ break လေးကိုရရှိပါတယ်တဲ့အဲ့တော့ကျွန်တော်ဒီမှာနောက်ကနေ break လို့ကပ်ရေးလိုက်ပါမယ်အဲ့တော့ကျွန်တော်တို့တော်က break က23လေး break ဖြစ်ပါတယ်အဲ့ဒီက23လေး break ကလည်းကျွန်တော်မှန်ကန်လားဆိုတော့ကျွန်တော်နောက်ထပ်စီမှာကြည့်ချက်ကြအောင်453 4ရဲ့5ရဲ့ပေါင်းတော့ကျွန်တော်တို့6 6ရဲ့3ရဲ့ပေါင်းတော့ကျွန်တော်2လို့ရရှိပါတယ်တဲ့အဲ့ဒီမှာလည်းကျွန်တော်ဒီမှာ2 break အနေနဲ့ကျွန်တော်တို့နှစ် break အနေနဲ့ရေးလိုက်တယ်အဲဒီကနှစ် break လေးမှန်ကန်တာတစ်ချက်ကျွန်တော်ထွက်စင်လေးကျွန်တော်တွက်ထားတော့ကြည့်ကြအောင်ဟောဒီမှာကျွန်တော်နှစ်သုံးလေး break ထဲမှာကျွန်တော်နှစ်ထိတ်အနေနဲ့ကျွန်တော်ဒီမှာနှစ်အစပိုင်းနဲ့ကျွန်တော်တို့နှစ် break အနေနဲ့ကျွန်တော်မှန်ကန်တဲ့တဲ့အဲဒီမူတန်းလေးပဲဆက်သွားခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်နောက်ထပ် site လေးကဘာဖြစ်မလဲကြည့်ကြအောင်ဟောဒီမှာ၅တလုံးရှိမယ်ဟောဒီမှာခွန်တလုံးလေးရယ်ပြီးရင်ကျွန်တော်ဒီမှာပေါင်းချင်းနဲ့ရရှိတဲ့ခွန်တလုံးကိုကျွန်တော်၃လုံးပေါင်းမယ်ဗျ၅ခွန်ခွန်ဆိုတော့၃လုံးပါဗျအဲဒီ၃လုံးပေါင်းမယ်ဗျအဲ့တော့ကျွန်တော်9ရဲ့ခွန်ရပေါင်းတော့2 2ရဲ့ခွန်ရပေါင်းတော့ကျွန်တော်တို့6လေးရရှိပါတယ်အဲ့ဒီက6လေးတော့ကျွန်တော်တစ်ချက်ရေးလိုက်မယ်ကို့တပင်တိုးမယ်ကို့တပင်လျှော့မယ်ဗျကို့တပင်တိုးတော့3ညလေးရရှိပါတယ်ကို့တပင်လျှော့တော့ကျွန်တော်တို့8လေးရရှိပါတယ်အဲ့ဒီက8 9 3ညဆိုတော့လည်းကျွန်တော်တို့တက်တာ break လေးပါပဲဗျာအဲ့ဒါကျွန်တော် break လေးကပ်ရေးလိုက်မယ်ဗျကဒီတို့ကျွန်တော်ဒီ8 9 3ညဆိုတော့ break လေးလည်းမှန်ကန်လားဆိုတော့ကျွန်တော်ထွက်စီနေမှာတစ်ချက်ကြည့်ကြအောင်6ခွန်8ဆိုတော့3လုံးနဲ့မှကျွန်တော်ပေါင်းမိမယ်4ရကျွန်တော်တို့ခွန်ရပေါင်းတော့ကျွန်တော်တက်လို့ရရှိတယ်1ရကျွန်တော်တို့8လေးရပေါင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့တက6ဆိုပြီးတော့6 break အနေနဲ့ကျွန်တော်တို့ထွက်ခဲ့တယ်ဗျအဲ့ဒီက6လေးရလည်းကျွန်တော်တို့မှန်ကန်တာတစ်ချက်ကြည့်ကြအောင်ဟောဒီမှာ8 9 3ညဆိုတော့ break လေးမှာဟောဒီမှာကျွန်တော်တို့6အနေနဲ့ကျွန်တော်တို့6 break အနေနဲ့ကျွန်တော်တို့မှန်ကန်ခဲ့တယ်ဗျကဲဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီလိုမှန်ကန်ခဲ့ပြီဆိုလို့ရှိရင်ဒီထွက်စဉ်လေးတိုင်းမှာကျွန်တော်ဆက်သွားခဲ့မယ်ဆိုရင်တရက်10လပိုင်း2023တို့တော့ break လေးပါကြည့်ကြအောင်ခွန်8 1အဲ့ဒီက3လုံးလေးကိုကျွန်တော်တို့ထပ်ပြီးတော့ပေါင်းပါမယ်။ခွန်ရ8ရပေါင်းတော့ကျွန်တော်တို့5 5ရကျွန်တော်နောက်က1တလုံးရပေါင်းရင်ကျွန်တော်တို့6လေးရရှိပါတယ်။အဲ့ဒီက6လေးလည်းကျွန်တော်ဒီနောက်မှာပဲရေးလိုက်မယ်။6အဲ့ဒီက6တလုံးတိုးတလုံးလျှော့မယ်။6ကိုကျွန်တော်တလုံးတိုးတော့ကျွန်တော်တို့ခွန်လေးရရှိတယ်။6ကိုတလုံးလျှော့တော့ကျွန်တော်တို့5လေးရရှိပါတယ်တဲ့။ဒါဆိုလို့ရှိရင်ကျွန်တော်တို့အတွက် break က5 6ခွန်ဆိုပြီး break အနေနဲ့ရေးထားပါတယ်ဗျ။ကဲဒီ5 6ခွန်ဆိုပြီးလေးရရှိတယ်ဆိုတော့တွက်ဒါလေးကကျွန်တော်တရက်10လပိုင်းနောက်နေ့23 18ချိန်အတွက် break လေးကကျွန်တော်တို့ဟောဒီမှာ5 6ခွန်ဆိုတော့ break လေးပဲဖြစ်ပါတယ်အဲဒီက break လေးနဲ့အရန်လှတယ်ဗျာနော် quality အောင်မဲ့လို့လည်းကျွန်တော်ယုံကြည်ထားတယ်အဲ့တော့မိတ်ဆွေတို့တို့ချပြပေးခြင်းဖြစ်တယ်ခင်ဗျာဆိုလို့ရှိရင်ကျွန်တော်ချပြပေးတဲ့ view လေးကကျွန်တော်ဒီမှာဒီ site လေးကိုမိတ်ဆွေတို့က view လေးကိုမရှင်းဖြစ်လို့ရှိရင်ကျွန်တော်ညင်ထားပြီးမယ်အဲ့တော့ဒီနားလေးမှာမိတ်ဆွေတို့တစ်ချက် screenshot ရိုက်ပြီးကိုယ့်အကူလည်းပြန်ကြည့်ရတယ်ကိုယ့်အကူလည်းပြန်တွက်ကြည့်လို့ရပါတယ်အဲ့တော့ကျွန်တော်ဒီနားလေးမှာခဏစစ်စံကတော့တစ်ချက်ငြိမ်းထားပြလိုက်မယ်မိတ်ဆွေတို့ဒါလေးကိုပြီးစခွင်တော့ကယူပြီးတော့လုပ်ရင်လောက်တာမို့ကျွန်တော်တို့ညလေးပါမိတ်ဆွေတို့စခွင်ရှော့ယူရယ်ယူလိုက်နော်ကဲဒီနေ့ဗီဒီယိုဒီတော့ပါပဲကျွန်တော်နောက်တဲ့ဗီဒီယိုမှာလည်းတူပြန်လဲဆုံးလို့ပါအောင်မဲ channel ကို subscribe တယောက်တစ်ချက်နေခဲ့ဖို့မမေ့ပါနဲ့ဗျာအားလုံးကိုကျေးဇူးတင်ပါတယ်